ဆုံးဘဲလာပစ္စည်းလေးနဲ့အလားဆုံးဖြစ်အောင်ဘာမှမတွင်ပြင်ပြမယ်နော်။ဘဲလာကူရှင်လေးကတော့မိုးရဲ့ခြိုက်ဆုံးပဲလေ။တဏီကုံလည်းခံတယ်၊ရေဆူလည်းခံတယ်။နီလောင်တန်လည်းကောက်ွက်ပြီးသားလေ။မိုးရဲ့နံပါတ်က30အကြီးလေးကအမဖုံးသက်ဝီလျံကိုအဖရန့်ပေါ့နော်ငယ်လေးကဖုံးခန့်ဝီလျံကိုအထက်မှာဟုတ်နာမည်ကတော့ဟိုပါပေါ့နော်ဒီအဆရာတော်တွေပြီးွားလို့ရှိရင်ဒီတက်ကျွန်းတဲ့ဆရာတွေနဲ့အဲ့လိုသူစနီသားလေးတွေဖြစ်တာဟုတ်စနီသားလေးပြီးတော့သူတို့အတွက်ရွေးချယ်ပြီးတော့ပေးတာပါအဓိကတော့အင်္ဂလိပ်နာမည်တော့သူ့အမိပေးတာပါနော်ဟုတ်တယ်သူကဒီသူကအဲ့လိုတီတီငိငိနဲ့ငိနေငိတော့မှသူအဲ့လိုပြီးတော့အဲ့လိုသူက honest ဖြစ်တဲ့ပုံမျိုးလေးပေါ့နော်သူငငယ်တော့မျက်နှာလေးอ่ะအားကြောင့်မှသူ friend လို့ပြီးလိုက်တာငယ်လေးကျတော့ thank ပေါ့ thank ဆိုတော့ဟိုတန့်အဲ့လိုဘယ်လိုမမကြိုင်းကြိုင်းနေအဲ့ဘယ်လိုပြောလဲကိုကြိုင်းကြိုင်းခံရနေပေါ့နော်ဟိုသူကနည်းနည်းလေးပို့ပြီး strong ဖြစ်တာအားကြောင့် thank ဆိုပြီးပြီးလိုက်တာဟုတ်အဓိကကတော့သူတို့ကျမ်းမာရေးပဲကြည့်ဟိုအဓိကကျမ်းမာရေးလေးကိုစောင့်ရှောက်ပြီးတော့ကြည့်ပြီးအဓိကအဲ့ဒါလေးပြီးတော့အခုစားတော့တာဆိုတော့မှအဲ့လိုဟိုသူတို့ဟိုဒီစပြီးတော့မှောက်တဲ့ချိန်ကစပြီးတော့ဗောနော်ဘဲချိန်ဆိုမှောက်တဲ့ဘဲချိန်ဆိုလေးဖက်သွားတယ်အဲ့လိုမျိုးအမအဲ့လိုအញ្ញ YouTube ကနေကြည့်မြင်တယ်အစားတောက်တွေဆိုလဲတက်တဲ့လူမိဘဟိုဒီကမေးပြတယ်အဲ့လိုမျိုးလေးပဲကြည့်ပြီးတော့ဟိုပြည့်စုံစာရေးပါလေဆိုလဲအဲ့လိုသိချင်ပါတော့ဆရာဝန်ညားချက်တော့ဟုတ်ငငယ်ဝင်တော့ရုပ်ကတော့အကြီးလေးကကျွန်တော်နဲ့နေပို့ပြီးတော့ဆင်တယ်ဗောနော်အငယ်လေးကတော့ဒါကျွန်တော်ကအချင်းတစ်ခုအချင်းတစ်ခုဆိုတော့ရုပ်ကအရင်မဆင်ဘူးမဆင်ဆိုတော့အငယ်လေးကသူ့အမေနဲ့နည်းနည်းပို့တူတယ်အဲအချင်းစရိုက်ကတော့အငယ်လေးကကျွန်တော်နဲ့တူတယ်နည်းတိငိမ့်တယ်အခုဆိုရင်နည်းနည်းအေးစေးတယ်စိတ်ရှိရယ်အကြီးလေးကတိတ်စိတ်မရှိဘူးသူလူကျင်တာမြန်ရသူ့အမေတိုင်းပဲကုန်းကုန်းអော်ဟုတ်လားကျွန်တော်ပြောနေကြတဲ့အတိုင်းပေါ့နော်သူတို့နုပညာဝါနာပိုင်းကျွန်တော်နုပညာကိုပံ့ပိုးပေးမယ်ဒါမှမဟုတ်သူတို့ကဘလုံးမဲဖြစ်ဖြစ်အဲဒါမှမဟုတ်အာခသာတစ်ခုဒါမှမဟုတ်စီးပွားရေးဝါနာပါတယ်ဆိုတော့စီးပွားရေးဆိုတော့ကျွန်တော်ကစီးပွားရေးတော့တိတ်မကြောဘူးနော်ဒါပေမဲ့သူတို့အတွက်စပုတ်ပြင်းမဲ့ဒီចောင်းနေပါရောလုပ်ပြီးမှာပေါ့နော်အထိကတော့သူတို့ဖြစ်ချင်တဲ့ဝါနာကိုပဲအထိကဦးစားပေးရမှာဟုတ်မားလေမိခင်တို့ကပထမတလာနာနာတီပဲတိုက်ပြီးတော့နောက်မထွက်တော့ဘူးပေါ့နော်နှစ်ယောက်ဆိုတော့လေအဲ့တော့အမအခုနုမုတ်ပဲတိုက်ကြတော့တယ်နုမုတ်ကဆရာဝန်ကသူတို့ကအမွှာဆိုတော့လေပေါင်မပြည့်တော့အမဒူးမက်စ်အေးဟို premature ဟာလေးတိုက်တယ်တိုက်ရင်းနဲ့မှအမတခြားနုမုတ်မပြောင်းပါနဲ့တဲ့ဒူးမက်စ်ဆိုဒူးမက်စ်ပဲတိုက်ပါဆိုတော့အဲ့အခုသူတို့ရောဒူးမက်စ်ပဲတိုက်ဖြစ်တယ်ရှင့်ပြည့်တဲ့ကြီးတော့မြန်မြန်ကြိုးစားနေပါတယ်အဲ့လိုတားလေးတွေကိုချစ်ခင်မိတဲ့အတွက်ကောဒီ social media ကနေပြီးတော့တားလေးတွေကိုဟိုမေတ္တာထားပြီးတဲ့အတွက်ကောကျေးဇူးများကြီးတင်ပါတယ်လို့ဟုတ်